ဟောပုံလေးကွာစားစိတ်ဝင်စားတဲ့ကောင်းတယ်နော်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ရှင်ဟန်ပဲဖြစ်ဖြစ်တဲ့ကြံသေးလားမကြံတော့နော်အကုန်လုံးပေါ့နော်ဘာလဲတော့အဘိနံအမြဲတမ်းပစ္စဝခိတဗံစဉ်းစားမယ်ရှင်းရမယ်၅မျိုးတဲ့ဘာတွေတော့အိုနာသေးကွဲကန့်နဲ့တွဲအမြဲနေတိုင်းရှုဟောဘုံဘအနှစ်ချုပ်လေးတွေပြောနေတာနော်ဒီတရားလေးကဟုတ်လားဘာလဲတော့အိုနာသေးကွဲကန့်နဲ့တွဲအမြဲနေတိုင်းရှုအဲ့ဒါဟိုကျောင်းကမုတ်ဦးကြီးမှာအဲ့ဒါရေးထားမလို့စလုံးကြီးနဲ့ဟုတ်လားအမှန်တရားကြီး၅မျိုးကိုမျက်ခြေမပြတ်နဲ့ကိုရထားတဲ့ဘဝကိုတွေ့ကြုံနေရတဲ့အခြေအနေကိုမြန်အကောင်းထင်နေမှာဆိုလို့ဟုတ်လားသူများရထားတဲ့ဘဝသူများရထားတဲ့အခြေအနေကိုလည်းတခါလေအကောင်းထင်တာရှိသေးတယ်စိတ်ကအမျိုးမျိုးနော်တခါလေကိုယ့်အထင်ရောက်နေအာအဆင်ပြေလာပြီငါကိုအကောင်းထင်တယ်ဟုတ်လားတခါတလေကြတော့ကိုကသိငယ်ပြီးတော့သူတို့တော့တော်တော်ကိုအခြေအနေတွေကောင်းနေတာသူများကိုအထင်ကြီးပြီးတော့သူများကိုအကောင်းထင်နေတဲ့ခါမှမရှိဘူးလားရှိတာပေါ့ကိုယ့်ရဲ့အစအရာတာတယ်လို့နေထင်ရတဲ့အခြေအနေမျိုးတွေ့လာပြီဆိုရင်စိတ်ကဘာလို့တော့တင်ကြီးတာပေါ့နော်တကယ်တမ်းကသူနဲ့ကိုယ်နဲ့ကဘာမှထူးတာမဟုတ်ကိုကလည်းသူ့ထဲမသားဘူးသူကလည်းကိုယ်ထဲမသားဘူးအကုန်လုံးကဒုက္ခတွေကြီးပဲဘာမှထူးတာမဟုတ်ဒါပေမဲ့ဘုန်းတော်မထူးတာကိုမမြင်ဘူးအပေါ်ယံလေးလောက်ကိုပဲမြင်တယ်ငါမရှိဘူးသူတို့ကရှိတယ်အဲ့ဒါပါလေအပေါ်ယံပေါ့နော်အဲ့ဒီအပေါ်ယံလောက်မှကြက်စားနေတဲ့စိတ်ကိုမင်းအဲ့ဒီလောက်တင်ကြက်စားမနေနဲ့အဲ့ဒီလောက်တင်မင်းတွေးမနေနဲ့စဉ်းစားမနေနဲ့လေးလေးနက်နက်လူတိုင်းမှာမှန်နေတဲ့တလောကလုံးမှာမှန်နေတဲ့အမှန်တရားကြီး၅ချက်ပေါ်မှာမင်းစိတ်ကိုကြက်စားလို့ကိုယ့်ကိုယ်ကိုခိုင်းရမယ်အဲ့ဒါစဉ်းစားပါဆင်ခြင်ပါဆိုတာအဲ့ဒါကိုပြောတာအမှန်တရားကြီး၅မျိုးကိုဘာလို့မလို့စဉ်းစားရမယ်ဆင်ခြင်ရမယ်အမှန်တရားကြီး၅မျိုးပေါင်းဆိုအိုနာသေးကွဲကန့်နဲ့တွဲအမြဲနေတိုင်းရှုအလွန်ကောင်းတဲ့ဆောင်ဖို့ဒါမုန်းချင်းစလို့ရေးခဲ့တာအိုရမယ်လို့စဉ်းစားတဲ့ကျန်တဲ့ချိန်လေးမှာအဲ့ဒါကိုပြောမယ်နော်ကိုဗစ်ကာလမှာအကောင်းဆုံးစဉ်းစားဆင်ခြင်နေထိုင်တဲ့နေ့ပေါ့အိုရမယ်လို့စဉ်းစားငါရထားတာကြီးကအိုတဲ့ဟာကြီးတနေ့တခြားအဲ့ဒါရွဲလာမှာနော်ဟောင်းလာမှာတဖြည်းဖြည်းနဲ့အည်သွေးကျသွားမှာကြည့်ရတာကိုစခက်လာမှာပေါ့နော်50 60အရွယ်ဆိုတာ75 6နှစ်အရွယ်တုန်းကလည်းကြည့်ရတယ်ဘာဆိုင်တော့ဘာမဆိုင်တော့ပုံလေးပြက်သွားပြီလေပိုက်ကြီးတွေထွက်ညနာတွေကအကုန်လုံးအိတ်ကြဟုတ်လားတချို့ကြောင့်လဲစပင်တွေကပြောင်းရုပ်တွေဆိုးလာအဲ့ဒါဘာခေါ်အိုတယ်လို့ပြောတာနော်အိုတယ်ဆိုတာအဲ့ဒါပဲကြည့်ရခက်တယ်ကိုတယောက်တည်းအိုမှာလားဆိုတော့မဟုတ်ဘူးအကုန်လုံးအိုမှာနော်တော့ကိုယ်ခန္ဓာကိုယ်ရဲ့အဲ့ဒီအိုတဲ့သဘာဝကိုစဉ်းစားရမယ်စဉ်းစားလို့ရှင်ဘာဖြစ်မလို့နဲ့ဘုံဘုံဒေသနာလေးကိုအနှစ်ချုပ်ပြီးတော့ပဲပြောမယ်အိုခြင်းကိုစဉ်းစားလို့ရှင်ဘာဖြစ်မလဲတဲ့လောကမှာလူတွေရဲ့တန်တမှာဝရမန်ဆိုတာရှိတယ်တဲ့အရွယ်ရှိသေးတယ်ဆိုတဲ့မှန်ပေါ့အဲ့ဒီဝရမန်မကောင်းတာတွေလှုပ်ခြင်းရဲ့အခြေခံအကြောင်းတရားတဲ့ဟောဘုရားမြင်တယ်နော်မကောင်းတာတွေလှုပ်တတ်တယ်ကောင်းတာတွေမေ့တတ်တယ်ကိုငယ်သေးတယ်ရွယ်ရှိသေးတယ်လို့ထင်နေတဲ့ကိစ္စဟုတ်လားအဲ့ဒါအိုရင်းကိုစဉ်းစားလို့ရှိရင်အဲ့ဒီမကောင်းမှုရဲ့အကြောင်းတရားဖြစ်တဲ့ဝရမန်ကိုနေပါသေးတယ်သို့မဟုတ်ကိုကအများကြီးစဉ်းစားဆင်ခြင်လုံးဝတောင်ပယ်ရှားပြစ်လိုက်နိုင်တဲ့အနေအထားကိုရောက်သွားနိုင်တယ်မကောင်းတာတွေလုံးဝကင်းသွားနိုင်တယ်ကျွတ်တို့စိတ်တွေမကောင်းတာတွေလည်းပြောနေတယ်မကောင်းတာတွေပြောမိနေတယ်မကောင်းတာတွေလုံးမိနေတယ်ဆိုတာအဲ့ဒါဝရမန်ရှိလို့တနည်းပြောရရင်ကိုယ်ခန္ဓာကိုယ်ကြီးရဲ့အိုတတ်တဲ့သဘာဝကိုမေ့နေလို့မကောင်းတာတွေကိုစိတ်ကပြောနေတာကြက်စားနေတာဟုတ်လားအဲ့ဒီမကောင်းတာတွေကနေကိုယ်စိတ်ကိုတားဆီးခြင်းနဲ့ဆိုရင်အိုခြင်းတရားဆိုတဲ့အမှန်တရားပေါ်မှာစိတ်ကိုမလုပ်မလို့ချပေးလိုက်စဉ်းစားလိုက်ဟုတ်လားအကြောင်းအကျိုးလေးနဲ့စီလျော်မြတ်စွာဘုရားဟောတာနော်အိုပြီးတော့ပါလေနာခန္ဓာကိုယ်ကြီးကအသုံးကြာလာတာနဲ့မြချွင်းရင်းချက်များလာမယ်တဘာဝပဲစက်ပစ္စည်းနဲ့အရန်တူဟုတ်လားတန်နဲ့လှုပ်ထားတဲ့စက်တောင်မှာ gain နှစ်ပေါင်း45တဲ့တခါမှမရက်ဖဲနဲ့လဲမဟေ့ဆိုရင်ဘယ်လိုနေမလို့ဂျုံဂျုံကြသွားမှာပေါ့နော်ဟုတ်လားကိုဒီခန္ဓာကိုယ်ကြီးကရက်တယ်လားနားသလားဆိုတော့ရက်တယ်နားတယ်လို့မရှိဘူးဘယ်ချိန်မှမရက်ဘူးတော့ဒီအစုပ်နဲ့နှလုံးဆိုအမြဲတမ်းလဲပတ်နေတယ်ခန္ဓာကိုယ်အစာကြီးစနစ်တွေဖြစ်တဲ့ဒီအသေးတို့သီးကြီးတို့ဥတွေဆိုတာလည်းအမြဲတမ်းပတ်လို့နေတော့လှုပ်ရှားနေတယ်စိတ်ဝင်စားလို့ရှိရင်တစ်ကြိုက်လေးပါလေးဝယ်ပြီးတော့ကိုယ့်ဘိုက်ကိုထောက်ပြီးတော့နားထောင်ကြည့်ပါလားတဝုံတိုင်းတိုင်းနဲ့ရှင်သန်ဖို့အတွက်လှုပ်နေတာဘယ်ချိန်လေးမှမနာဘူးကိုကတတိလက်လွတ်ဖြစ်နေတာဒီခန္ဓာကိုယ်ကြီးကဘာတွေလှုပ်နေလဲသိကိုမသိဘူးလေတွေကလည်းအမြဲတမ်းဝင်ထွက်အလှုပ်လှုပ်သွေးတွေကလည်းတကိုယ်လုံးလဲပတ်ဘာလှုပ်နေအလှုပ်လှုပ်ဘယ်နာလေးဖောက်လိုက်ပန့်ထွက်လာမှာဟုတ်တယ်မို့လား
အလုံးလုံးနေတဲ့ခန္ဓာကိုယ်ကြီးကလုံးပါများရင်ဘာဖြစ်လာတော့ချွတ်ယွင်းလာမှာပေါ့နော်အဲ့ဒါမို့အသက်ကြီးလာရင်နာလာလိမ့်မယ်ပတ်စံနဲ့တားလို့ရမလားအဲ့ဒါကံကောင်းမှတတ်တာမှာဘောတီလာပြည်စုံတဲ့လူတွေသူများမနှိစက်ခဲ့တဲ့လူတွေကြောင့်ကျဉ်းကျဉ်းမာနေရတယ်သေဒီအထိတချို့သိပ်ပြီးတော့ဝေဒနာခံစားရတယ်လို့မရှိဘူးဒါပေမဲ့အများစုကတော့တီလာပြက်ခဲ့ကြတာပဲများတဲ့ခါကျတော့ဟိုရဟေ့ရညီရညီရနေမဲ့သွားမှာဘာလို့တော့နာတာပေါ့ဟုတ်လားအဲ့ဒီနာခြင်းတရားကိုစဉ်းစားတဲ့မြတ်စွာဘုရားခန္ဓာကိုယ်ကကောင်းတဲ့သဘောမဟုတ်ဘူးဆိုတဲ့အမှန်ကိုပေါ်လွင်အောင်အိုခြင်းကိုစဉ်းစားခိုင်းပြီးတော့အခုပါခံနာခြင်းကိုစဉ်းစားအယုံံတရားတွေနော်ဒါတွေအကောင်းဆုံးနေပဲတကယ်တမ်းဟုတ်လားနာခြင်းကိုစဉ်းစားလို့ရှိရင်အာရောကြမန်ဆိုတာတတ္တဝါတွေမှာရှိတယ်တဲ့ငါမာတယ်ဆိုတဲ့မတိမတာရှိတယ်အဲ့ဒီမန်ကမကောင်းတာတွေကိုဖြစ်စေတယ်ကုသိုလ်တွေကိုမေ့လျော့စေတယ်အကုသိုလ်တွေကိုဖြစ်စေတယ်အဲ့ဒါနာခြင်းကိုစဉ်းစားခြင်းအဖြစ်မကောင်းတာတွေရဲ့အခြေခံဖြစ်တဲ့အဲ့ဒီအကုသိုလ်တရားတွေကိုဖယ်ရှားနိုင်လိမ့်မယ်အကုသိုလ်တွေကိုဖြစ်စေတဲ့အဲ့ဒီအာရောကြမန်ကိုဖယ်ရှားလိုက်မယ်ကိုစဉ်းစားနည်းနည်းစဉ်းစားရင်ယုံနေစီမယ်အများကြီးစဉ်းစားရင်ပယ်နိုင်တဲ့အနေအထားကိုရောက်သွား